ခိုင်မာတဲ့အနှစ်သာရအတ္တဆိုတာဒီယုတ်တည်နန္ဒီနဲ့မှမရှိဘူးဆိုတာသွားတွေ့တယ်။အလားတူပဲဒီဩဝါဒမှာလည်းခိုင်မာနေတဲ့အနှစ်သာရအတ္တဆိုတာမရှိဘူးသွားတွေ့တွေ့လိုက်တဲ့အတွက်အဲ့ဒီမှာငါရဲ့အတ္တပဲဆိုတဲ့အစွဲဟာလည်းပြောသွားတယ်။ဒါကြောင့်အနိစ္စလို့ရှုပါဒုက္ခလို့ရှုပါအနတ္တလို့ရှုပါဆိုတာနဲ့ငါဟာမဟုတ်ငါမဟုတ်ငါရဲ့အတ္တမဟုတ်လို့ရှုပါဆိုတာဒီအတူတူပဲဖြစ်တယ်ဆိုပြီးဒီလိုဖွင့်ဆိုထားတယ်နော်။ဒါအဲ့ဒီလိုရှုနေလို့ရှိရင်ဩဝါဒအပေါ်မှာတွဲတန်နေတဲ့နိဂန္ဓိတရားဟာကွဲပြောက်သွားမယ်။အကြိမ်မတွဲတန်ဘူးဆိုရင်ဩဝါဒသည်ဥပကိလေသာမဟုတ်ပါဘူး။တွဲတန်လိုက်တဲ့အတွက်ကြောင့်သာသင်သူကိုဥပကိလေသာလို့ခေါ်ဆိုခြင်းဖြစ်ပါတယ်နော်။နောက်တစ်ခုကတော့ဉာဏ်ဖြစ်တယ်။ဝိပဿနာဉာဏ်ကအဲ့ဒီအချိန်ခါမှာဝရဇိန်လက်နဲ့မိုးကြိုးဆက်ခဲ့တော့အလွန်ထက်မြက်တယ်။ဝရဇိန်လက်နဲ့ဆိုတာတရားမင်းအသုံးပြုတဲ့လက်နဲ့ပဲ။ဒီကကြီးတွေဒီမကြီးတွေမြင်ဘူးလား။ဖုန်းကြီးတော့မမြင်ဘူး။အဲ့တော့ဝရဇိန်လက်နဲ့မိုးကြိုးဆက်ခဲ့တော့ကိုအလွန်ထက်မြက်တဲ့ဉာဏ်ပညာတွေထိုးချိန်ခါမှာပေါ်နေတဲ့ဘာကြောင့်လဲ။ဒီစက်တဲ့ဘာကိုကြည့်ကြည့်ရုပ်ပဲကြည့်ကြည့်နာမ်ပဲကြည့်ကြည့်အလုံးဖြစ်ပြီးဖြစ်နေတဲ့အိစ္ဆာပဲဒုက္ခပဲအနတ္တပဲသိနေတယ်။ဗိဓဘံကုပဲကြည့်လိုက်ကြည့်လိုက်အလုံးအိစ္ဆာကြည့်လိုက်ဒုက္ခကြည့်လိုက်အနတ္တကြည့်လိုက်အဲ့ဒီအချိန်ချင်းမှာဒီမကြီးနေနော်။ဝိပဿနာဉာဏ်ဤတာညစ်ကြံလာလို့ရှိရင်ပေါ့။ရွှေလေးကိုဒလီဘာဆိုက်ကြည့်ပါရွှေမတည်ရှိတဲ့ဒလီဘာသိချင်းကြည့်ရွှေကိုမတွေ့တော့ဘူးရွှေဆိုရင်ကလပ်အမှုံလေးတွေပဲ။ရုပ်ကလပ်အမှုံလေးတွေရဲ့အပေါင်းစုပဲဆိုတော့တွေ့တယ်အဲ့ဒီယုတ်ကလအမှုံလေးတွေတိုက်ခွင့်ရင်ကလက်တခွတ်တခုမှာဘုရင်ရဘောတေသောဝါရောအစိမ့်နဲ့ရတာဩဇာဆိုပြီးသဘောတရား၈ခုရှိမယ်။ကလက်တခုမှာရှိတဲ့တေသောကြောင့်နောက်ထပ်ယုတ်ကလတွေအသိတွေဆက်ကဆက်ကသူကအထွတ်ရှိစွာဖြစ်နေတာ။ဖြစ်နေတာကမှဤရွှေမှာဘာကြောင့်လေးလံတဲ့သဘောတွေထင်ရှားနေရတယ်လို့ပြီးတော့ကလက်တခုနဲ့တခုကြမ်းမှာချမ်းနေတဲ့အာခန္တတက်ကအလွန်နေတယ်။ space ကလက်ကြီးနေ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 တဲ့အတွက်ကြောင့်သူကသိသိနေလို့ခေါ်တော့ပေါ့။ကလတ်နေတဲ့ခုနဲ့တခုပုတ်ချုပ်ဖြစ်ကြမှုကအလွန်သိမ့်သိနေတဲ့အတွက်အလေးချိန်ကလေးလံပြီးစီးနေခြင်းဖြစ်ပါတယ်။အဲဒီယုတ်ကလတ်နေငိုတက်ခွဲ့ပြီးတော့အဲဒီယုတ်ပရမန်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်းတင်းပြီးရှုလိုက်လို့ချင်းရွှေပေါ်မှာစွန့်နေတဲ့အစွဲကဒရင်ကအဖြစ်တော့ဖြူခွဲသွားနိုင်ပါတယ်။လက်ပဏ္ဏကြီးလေးတွေဒီဖက်ကလက်ပဏ္ဏကြီးပတ်ထားတဲ့ရှင်းနေရောပေါ့မရှင်းနေသေးဘူးနောက်ထပ်ဒီဖက်ကလက်ကောက်တဲ့အမျိုးမျိုးစဉ်းစားတယ်။ဆိုတော့အဲ့ဒါလည်းအစီအစဉ်နေတဲ့ပုဂ္ဂိုလ်တွေကအဲ့လက်မနိုင်တို့ဒီလက်ကောက်တို့မှတည်ရှိတဲ့ဏိမသင်းသိပြီးကလတ်မုံနေတွေ့တဲ့အခါကလတ်ကြီးတက်ခွအနိစ္စဒုက္ခအနတ္တလက္ခဏာသုံးတိုင်းတင်းပြီးတော့ဝိပဿနာရှုလိုက်။ရှုလိုက်လို့ချင်းဒီလက်ကောက်တဲ့လက်မနိုင်ကြီးတွေအပေါ်မှာလွတ်တန်နေတဲ့အစွမ်းကတော့တရင်ကအဖြစ်တော့ပြိုသွားမယ်နော်။တရင်ကအဖြစ်ပြိုတယ်လို့ပြောရပါအမြဲပြိုတယ်လို့ဘုန်းကြီးမပြောဘူး။ဘာဖြစ်လဲသူကချွတ်ပြီးနှုတ်မပြတ်တော့။ချွတ်ပြီးနှုတ်ပြတ်လိုက်မယ်ချက်ချင်းဘုန်းကြီးတရားဟောမိတာနဲ့ချက်ချင်းချွတ်ပြီးနှုတ်ပြတ်လိုက်တဲ့ဆိုရင်တော့ဒါကအမြင့်ပြတ်သွားပြီ။အဲ့တော့အဲ့ဒီအစွဲလေးတွေပြုတ်ပေါ့ဒရင်ကအပြင်ပြုတ်ပါများလာပြီဆိုရင်တော့တဖြည်းဖြည်းနဲ့နောက်ဆုံးတော့အပြီးအပိုင်ပြုတ်တဲ့အဆင့်ရောက်သွားနိုင်ပါတယ်နော်အလားတူပဲစိန်ဒီမကြီးတွေစိန်မတည်ရှိတဲ့ဓလိဘသိသိလက်ကလပ်အမုံနေပဲယုတ်ကလပ်အမုံနေတဲ့တခွဲသဘောတရားရှိခုကလပ်တစ်ခုတစ်ခုမှာပါတဲ့ဒီသောကြောင့်နော်ယုတ်ကလပ်ဒီအသိသိဆက်ခက်ဆက်ကအတွက်ရှိတာဖြစ်နေတာသူ့မှာလည်းအကန္တတက်ကတိတ်နေပြီးတော့ကလပ်မှောင်လေးတွေပုတ်ချုပ်ထိခဲ့ပြီးဖြစ်မှုကတိတ်တဲလွန်းတဲ့အတွက်အတုံးနဲ့ခင်လိုက်ဖြစ်နေနော်အဲဒီယုံတရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်းပြီးတော့ရှုရပါတယ်ဒါကဟိုတန်တုံးကိုအဖြစ်အောင်တွေးနေတာပဲတွေးပါများလာလို့စွန့်ရင်ကဝရိယကမလျော်ဘူးဇွဲကလည်းမလျော်ဘူးဆက်ပြီးသားတွေးမယ်ဆိုရင်ဒီနေ့ဒီတန်တုံးကအဖြစ်မသွန်းနိုင်ဘူးလားဖြစ်သွားနိုင်တယ်ဒီဘုန်းကြီးတို့စာမပေးထားတဲ့ဟိုဘက်ကမြတ်စွာဘုရားဟောတဲ့ဝတိဇ္ဇတဆိုတဲ့သုတ်တန်လေးတစ်ခုရှိပါတယ်နော်လက်သမားကြီးကကမ္ဘာလိုလည်းခေါ်တယ်ရဲရင်လိုလည်းခေါ်တယ်တူလိုလည်းခေါ်တယ်ဒီမှာလေနော်အဲ့တူလေးတစ်ခုဆိုကြပါဦးနော်အသုံးပြုတယ်တူမှာအယိုးမတက်ရဘူးလားသင်္သာယိုးသင်္သာယိုးတက်ပြီးတော့ထုပါများဂိမ်းပါများလာတော့ဒီတူလက်ကန်ယိုးလေးကတဖြည်းဖြည်းနဲ့ပပပပပပြီးတော့မသွားဘူးလားဟုတ်လက်ကန်ယိုးလေးကပုံစံတဖြည်းဖြည်းပြောင်းသွားတယ်မကြိုးမပဲ့လို့ဆက်ပြီးသုံးမယ်ဆိုလို့ရှိရင်တပြင်းပြင်းနဲ့ပပပပပြီးနောက်ဆုံးတော့ဘာမှမကြံတဲ့အစဉ်ထိရောက်သွားနိုင်။အဲ့ဒီအတိုင်းပဲသမထဘာဝနာဝိပဿနာဘာဝနာတွေဖြစ်ထက်ခါထက်ခါပုတ်ပုတ်ပေးလိုက်နိုင်ဆိုရင်တော့ဤသင်္ခါရတရားတွေအပေါ်မှာတွေ့တံမေမောနေတဲ့တဏှာတရားဟာတပြင်းပြင်းချုပ်ပြောက်သွားမယ်။နောက်ဥပမာတစ်ခုပေးတာကတော့ဘုန်းကြီးတို့လေးလေးစင်းဆိုကြတော့နော်မိုးရင်းခါကျတော့အသုံးမပြုတော့လေကိုဆွဲပြီးတော့ကျင်ညိုးတွေနဲ့ကန်းနမှာချီထားတယ်။
Lego gumbo dimmy that ginger in a cheetah. Boga yola nigga bullet, Boga yola nigga bullet. Yabon love on Nibone, Jalara, ginger in a swimmy be jump low. Anything, you know, the Vatican, Nisa, we do have another velo. No? Jim Bamian, the Tangataka, Moya like Nibula, the Pillow Paper. The Pivy Lego cheetah, Diosin, Julia. ပဲလေးတော့မပြတ်တော့ဘူးเนาะအဲ့ဒီလေးကိုချိန်ချတဲ့တရားရှင်ကျိုးရတယ်တနေ့တော့ပြတ်မှာဆိုဘူးလားပြတ်ထွက်သွားနေပါတယ်ဆိုပြီးတော့ဘုရားရှင်ကဒီလိုဟောတာပါတယ်เนาะဒါကြောင့်အနိစ္စဒုက္ခနဲ့တက်လက္ခဏာရဲ့သုံးတန်ကျင်ပြီးရှုလိုက်တဲ့အပိုင်းမှာရွှေဆိုတာလည်းမရှိတော့ဘူးငွေဆိုတာလည်းမရှိတော့ဘူးစိမ့်ဆိုတာလည်းမရှိတော့ဘူးရောကြမင်းပါဘုရားသတ်တော်ဆိုတာလည်းမရှိတော့ဘူးအလုံးကကလတ
นั่นเดียร์นี่ชื่ออะไรแต่จริงแล้วก็เจ้านะนั่นเดียร์นี่อะไรที่บินเดียร์นี่นิสัยตัวก็นั่นแหละเดียร์เว้ยยุคเดียร์นี่แหละแต่สิ่งแบบที่จะต้องมาแบบที่บินเดียร์นี่นิสัยตัวก็นั่นแหละเดียร์ที่เว้ยยุคเดียร์นี่มาตรวจสอบแล้วมันดูผู้ช่วยเว้ยสิ่งสารสารแล้วมันดูเราอารมณ์ที่บินเดียร์นี่นิสัยตัวก็นั่นแหละเดียร์ที่เว้ยสุดละตัวบินเนี่ยเนาะอารมณ์ก็ดูรูปที่มันตัวละอันนี้มันดูรักก็ทำไม่ได้ไม่ขนาดเราเข้ามาเลยเนาะกูเป็นตัว
ဒီလိုသဘောလေးတကတော့ကိုယ်ပိုင်ပရမတ်တ္ထဓမ္မတွေကိုယ်ပိုင်သဘောဝလက္ခဏာလေးတွေပဲအဲဒီသဘောဝလက္ခဏာလေးတွေကိုရှင်းနေတဲ့ဒီပရမတ်တ္ထဒါသတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတုံ့တန်ခြင်းရှုနိုင်တဲ့အပိုင်းရောက်လာတော့အားလုံးကဖြစ်ပြီးပြည့်နေတဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဆိုတာဒီလက္ခဏာတွေပေါ်တူနေနော်ရွှေရင်ငွေတွေဆိုတာဘာမှရှာလို့မတွေ့တော့ဘူးနော
ဖုန်ညာငါဆိုင်ကြုံနဲ့တူတယ်လို့ဒီလိုအထင်ကြီးသွားတယ်အဲ့ဒီအထင်ကြီးတော့မိမိမူလရှုနေတဲ့သင်္ခါရတရားတို့ကနေစားတို့ကနေတာလက္ခဏာရဲ့သုံးဓာတ်ချင်းရှုနေတဲ့အနေစားအချင်းရာဒုက္ခအချင်းရာနေတာအချင်းရာတွေကိုရှုပ်ပြီးတော့ဉာဏ်ကိုမိမိကအထင်ကြီးသွားတယ်ငါဉာဏ်ဒီမဉာဏ်ဖုန်ညာဖြစ်ကောင်းဖြစ်လိမ့်မယ်လို့ဒီလိုယူဆလိုက်တော့အဲ့ဉာဏ်အပေါ်မှာသတ်ပြီးတွေ့တာနေတဲ
သတိကိုပဲရှိရှိသမဲ့ကိုပဲရှိရှိဘယ်သင်္ခါရတရားတွေကိုမစွရှုလိုက်ရင်မိုးကြိုးစက်ဝန်မိုးကြိုးဝရဇင်းလက်နဲ့မိုးကြိုးစက်နဲ့ပြစ်လိုက်တယ်လို့ချက်ခနဲ့ချက်ခနဲ့နဲ့အကုန်လုံးရှင်းရှင်းလင်းလင်းအိစအနိဋ္ဌဒုက္ခအနိဋ္ဌအနတ္တအနိဋ္ဌတွေသိကြတဲ့အတွက်ဧကန္တတော်ငါဟာဒီလောက်တန်ချက်မြင့်တဲ့ဉာဏ်ဉာဏ်မဲ့ဉာဏ်ဖုံဉာဏ်ဆက်ရောက်လို့ဖြစ်ပေါ်နေတာပဲလို့ဒီလိုသွားပြီးစဉ်းစားတွေးခေါ်နေတယ်တွေးခေါ်နေတာလမ်းကြောင်းလွဲမတော့အောင်လားလွဲတော့ပြန်တယ်ဓမ္မုဒိသဝိခိတမနန္တလို့ခေါ်ပါတယ်နော်တရားရင်ပေါ်နဲ့ပြန့်လင်းတဲ့စိတ်ဓာတ်ဖြစ်သိဉ္ဇုံယုံငယ်နဲ့စိတ်ဓာတ်တွေပေါ်လာတယ်ဒါကြောင့်အဲ့ဒီမှာဉာဏ်အပေါ်မှာသွားပြီးနိဂန္တိဖြစ်ခဲ့ရင်တော့ဥပ္ပကိလေသာပဲဒီဉာဏ်ကဖြစ်ကုန်ဖြစ်ရမယ်အကိဉာဏ်ပေါ်မှာတွေ့တာမှုမရှိဘူးမိမိကနားလည်နေတယ်ဒီဥပ္ပကိလေသာမဖြစ်ပါဘူးနော်ဒါဖြစ်မြင်တယ်မှတ်တယ်နောက်တစ်ခုပီတိပတ္တိပီတိအဲ့ဒီချိန်ကမှဝိပဿနာဘာဝနာကမ္မဋ္ဌာန်းစဉ်းပြနေရတာစိတ်ထဲမှာအမှန်တန်နှိမ့်ချနေတယ်ပျော်မွေ့နေတယ်ဒီကြံလိုက်တော့ဗျာထိုင်ရတယ်တိတ်ကောင်းတယ်ပြန်ပြီးနှစ်သက်ပီတိကိုပြန်ပြီးနှစ်သက်ခံရင်တော့နိဂန္ဓိဖြစ်ခဲ့ရင်တော့ဥပ္ပကိလေသာပဲဒီပိဋိကိုဝိပဿနာဉာဏ်နဲ့ရှင်းသေးတဲ့ဒီပိဋိကိုပြန်ပြီးမနှစ်သက်ဘူးဆိုရင်ဥပ္ပကိလေသာမဟုတ်ပါဘူးနော်ဒါဖြစ်မြဲဓမ္မတာပဲပတ္တိစိတ်စိရိတိကအဲ့ဒီအချိန်ခါမှာသိပြီးတော့အေးချမ်းနေတယ်ငြင်းအေးနေတယ်ပတ္တိကနမုနာတစ်ခုအနေနဲ့ထုတ်ကြတာပါအဲ့မှာယုဂလအစိတ္တိခေါ်တဲ့ပတ္တိနဲ့အပေါင်းအဖို့အများရန်ရှင်းပြဖြစ်နေတဲ့အစုံအစုံဖြစ်တဲ့စိတ္တိ6စုံရှိတယ်ကာယပတ္တိစိတ်ကပတ္တိဒါကကစောကယပန္တိဆိုတာကစိတ္တတို့ရဲ့အေဂျင့်နေတဲ့သဘောစိတ္တပန္တိကစိတ်အေဂျင့်နေတဲ့သဘောလေးပဲစိတ္တတွေလည်းအေဂျင့်တယ်စိတ်လည်းအေဂျင့်တယ်ဆိုရင်စိတ်နဲ့စိတ္တကပြန်လူဖြစ်တော့ဘာတော့ဘုရားရှင်ကနှစ်ခုခွဲပြီးတော့ကာယပန္တိနဲ့စိတ္တပန္တိဟောနေရတယ်လို့ဆိုတော့အကြောင်းရှိပါတယ်နော်စိတ်စိတ္တတွေအေဂျင့်လိုက်တဲ့အချိန်ခါမှာစိတ်စိတ္တတို့ရဲ့စွမ်းအားကြောင့်အေးကျန်းနေတဲ့စိတ်စိတ်တို့ရဲ့စွမ်းအားကြောင့်ဖြစ်ပေါ်သွားတဲ့စိတ္တယုတ်ကလတည်းရှိတယ်။အဲဒီစိတ္တယုတ်ကဒီကုန်လုံးပြတ်နှက်ပြီးဖြစ်နေတယ်။အစင်မပြတ်ဖြစ်နေတယ်။
ဝိပဿနာဉာဏ်ကြီးကအစမပြတ်ဖြစ်ရင်ဒီစိတ်ဓာတ်ယုတ်လက်လေးလည်းအစမပြတ်ပဲဖြစ်နေတယ်ဝိပဿနာဩစိတ်တစ်ခုတစ်ခုသည်စိတ်ဓာတ်ယုတ်လက်ပေါင်းများစွာကိုဖြစ်စေနိုင်တဲ့အတွက်ဇောစိတ်ကဏ္ဍပေါင်းများလေစိတ်ဓာတ်ယုတ်လက်ကြီးကအရေးအတွက်များလေဖြစ်ပါတယ်အဲဒီယုတ်လက်ဒီတက်ခွလိုက်ရင်သဘောတရားရှိခုရှိခုထဲမှာပထဝီဓာတ်ပါတယ်ဒီဇောဓာတ်ပါတယ်ဝါယောဓာတ်ပါတယ်အဲဒီပထဝီဓာတ်ဒီဇောဓာတ်ဝါယောဓာတ်ကိုဖတ်ထပ်ပါယုတ်လို့ခေါ်ပါတယ်ဒီစိတ္တယုတ်အလုံးကိုလည်းပဏိတစိတ္တယုတ်မောမြတ်သောစိတ္တယုတ်လို့ခေါ်တယ်။ဘာကြောင့်မောမြတ်တယ်လို့မြင်တော့မောမြတ်တဲ့မောမြတ်တဲ့အကြောင်းရင်းဖြစ်တဲ့ဝိပဿနာစိတ်ကြီးကြောင့်ဖြစ်ပေါ်သွားတဲ့အတွက်အကြောင်းစိတ်တွေကမောမြတ်တဲ့စိတ်တွေဖြစ်ခြင်းကြောင့်အကျိုးစိတ္တယုတ်တွေလည်းမောမြတ်နေတယ်။အဲဒါကြောင့်သူတို့ကမောမြတ်တဲ့စိတ်တွေလို့ခေါ်ပါလေ။အဲဒီမောမြတ်တဲ့စိတ်တွေကြောင့်ဖြစ်ပေါ်သွားတဲ့စိတ္တယုတ်လက်ထက်မှာပါတဲ့ပထဝီတေဇောဝါယောခေါ်တဲ့ဖတ်ထပ်ကယုတ်တွေကဒီလိုလုံးမှာမိမိခန္ဓာအိမ်မှာကံကြောက်ဖြစ်ပေါ်နေတဲ့ကာယအကြည်တက်ဥဆောင်နေတဲ့ကာယတက်ကယုတ်ကလတိများစွာရှိတယ်။အဲဒီယုတ်ကလပေါင်းများစွာကြီးကအကြည်တက်လေးရှိတယ်ကာယပဒါဒ။အဲဒီကာယပဒါဒကိုဒီခုနကစိတ်ကြောင့်ဖြစ်တဲ့ယုတ်ကလတိမှာပါတဲ့ဖွဋ္ဌဘတ်ကခေါ်တဲ့ပထဝီတေဇောဝါယတို့ကသွားပြီးတွေ့ချင်ရိုက်ခတ်လိုက်တဲ့အခါမှာဘာဖြစ်လဲ။ဒီကကြီးတွေဒီမကြီးတွေအပြောနဲ့ပြောရင်တော့ပါလေဖီလိန်စွာပါဆိုလား။တွေ့ကြည့်လိုက်တဲ့အချိန်ခါမှာခံစားမှုဝေဒနာလေးတွေကတိတ်ပြီးတော့ချမ်းသာနေတယ်ဆိုလိုတာကစိတ်စိတ္တိတို့ရဲ့အေးချမ်းရုံနေတာမှကခန္ဓာကိုယ်ကြီးကအဲ့အချိန်ခါမှာအေးချမ်းပြတ်နေတယ်အေးချမ်းမှုတွေကပြတ်နေသွားတယ်ပြတ်နေသွားတဲ့အတွက်ကြောင့်မြတ်စွာဘုရားကကာယတဏ္ဍာန်သုံးပြီးတော့ကာယပတ္တိစိတ်ပတ္တိဆိုပြီးဒီလိုသုံးတယ်ဘာကြောင့်ဒီလိုအေးချမ်းရတယ်လို့မေးတော့ဒီကာယပတ္တိစိတ်ပတ္တိတွေကစိတ်ပြည့်ဝနေတဲ့ဥဒိစ္စဥဆောင်နေတဲ့ကိလေသာတွေကိုတရင်ကအဖြစ်သူကပယ်ရှင်းလိုက်တယ်။ပယ်ရှင်းလိုက်တဲ့အတွက်အေးချမ်းမှုရဲ့အနှောက်အယှက်ဖြစ်နေတဲ့စိတ်ပြည့်ဝမှုရဲ့ဥဒိစ္စတရားတွေကထိုးချင်းကမှမရှိတော့ဘူး။မရှိတဲ့အတွက်ကြောင့်စိတ်စိတ်တွေကအေးချမ်းနေတယ်။ဘယ်နဲ့ကယောဂီတွေလက်ခံနေမှာလဲ။နည်းနည်းစဉ်းစားကြည့်တရားထိုင်နေတဲ့စိတ်ကသိငြိမ်းလာပြီးဒီလိုရှိတော့အေးချမ်းနေတယ်။ဒါပေမဲ့ဟိုစဉ်းစားကြည့်စဉ်းစားအိမ်မှာဘာဘာလေးဟိုမှာတခုရှိနေတယ်ဘယ်ဟိုကဘာဘာလေးအဲ့ဒီလိုရှောက်ပြီးစဉ်းစားနေမယ်ဆိုလို့ရှိရင်တော့မဖြစ်လေဥဒိစ္စဖြစ်သွားတယ်နော်ဥဒိစ္စဖြစ်တယ်နဲ့ဒီအင်းရမှုကရှိသေးလားရှိတော့ပြတ်သွားတယ်ဒါပဲစိတ်စိတ်တည်းရဲ့ခန္ဓာကိုယ်ရဲ့အင်းရမှုစိတ်စိတ်တို့ရဲ့အင်းရမှုကိုအနှောက်အယှက်ပေးနေတာကဒီဥဒိစ္စဥဆောင်နေတဲ့ကိလေသာတွေဖြစ်တယ်အဲ့ဒီကိလေသာတွေကိုဒီကာယပတ္တိစိတ်ပတ္တိစိတ်စိတ်တွေကဒရင်ကအဖြစ်ပယ်ရှားထားပါတယ်ပယ်ရှားလိုက်တဲ့အတွက်အင်းချမှုကအဆင့်မြင့်သွားပြီ။နောက်တစ်ခုဒါရင်လို့ဆိုတော့မဟာသိမကသိဘူး။ကာယလဟုတ္တစိတ်တလဟုတ္တစိတ်စတဲ့တွေကထိုးချင်းကမှပေါ်ပါတယ်။စိတ်စတဲ့တွေနဲ့ပေါ်ပါသလားဆိုတော့မဟုတ်သေးဘူး။ခန္ဓာကိုယ်ကြီးနဲ့ပေါ်ပါနေ။တချို့ပုဂ္ဂိုလ်တွေလေးလံတယ်တပီတော့ဘာမှမရှိတော့ထင်ရတာပေါ့။တချို့လာလျှောက်တယ်။ဒါဒီလဟုတ္တစိတ်တွေအလွတ်လွတ်။ဘာကြောင့်လဲ။ဒီကာယလဟုတ္တစိတ်တလုတ္တဆိုတဲ့စိတ်စိတ္တရဲ့ပေါ်ပန်းမှုဆိုတဲ့ဒီစိတ္တတရားတွေကစိတ်စိတ္တတွေကိုလေးလံအောင်ခန္ဓာကိုယ်ကြီးကိုလေးလံအောင်ပြုလုပ်ပေးတဲ့ဌိနမိတ်တအစကြီးတဲ့ကိလေသာတွေကိုတရင်ကအပြည့်တို့ကပယ်ရှားပေးနေတယ်။တရားထိုင်နေငတ်ပြီးဖြာဒီနေ့ငတ်လိုက်တာခါရတဲ့ဒီကိုလုံးကလေးနံမြခုံးနေရလဲလေးနေတာဌိနမိတ်တဥဆောင်ပြီးနော်ဒီနမိတ်ကဥဆောင်နေတဲ့စိတ်စိတ်တွေကအကောင်းပြီဆိုလို့ရှိရင်ဒီကာယလဟုတ္တစိတ်ဓာတ်လုံးတာကိုတဲ့စိတ်စိတ်တွေပေါ်ပေါ်မှုခန္ဓာကိုယ်ရဲ့ပေါ်ပေါ်မှုဖြစ်သေးလားမဖြစ်တော့ဒီနမိတ်တွေကကျင်းသွားပြီစိတ်စိတ်တွေကအသိပေါ်ပါနေပေါ်ပါတဲ့စိတ်စိတ်တွေကအကောင်းတဲ့ဒီပင်နေတဲ့ဒီနမိတ်တွေကဖိရှက်သွားဖိရှက်သွားတော့လိမ့်လံမှုကိုဖြစ်စေတဲ့ဒီနမိတ်တွေမရှိတဲ့အတွက်ကြောင့်လည်းဒီကာယလဟုတ္တစိတ်ဓာတ်လုံးတဲ့စိတ်စိတ်တွေကသိပြီးတော့အလုံးလုံးလိုက်တဲ့အတွက်စိတ်စိတ်တွေလည်းပေါ်ပါနေတယ်ခန္ဓာကိုယ်ကြီးလည်းပေါ်ပါနေတယ်ပေါ်ပါတဲ့အတွက်ဘာဖြစ်လဲတဏှာကြီးထိုင်လဲတောင်းမကြည့်ဘူးနှစ်နာရီထိုင်လဲတောင်းမကြည့်ဘူးသုံးနာရီထိုင်လဲတောင်းမကြည့်ဘူးဆက်ထိုင်ထိုင်သွားတယ်နော်ပေါ်ပါနေတာပေါ့နော်နာကျင်မှုဝေဒနာတွေလည်းထိုးခြင်းကမသတိမရတော့ဘူးနောက်တစ်ခုကတော့ကာယမုဒ္ဒုတစိတ်ဓာတ်မုဒ္ဒုတစိတ်စိတ်တွေကထိုးခြင်းကမပေါ်ပါရုံအေးကျရုံနဲ့မကဘူးစိတ်စိတ်တွေကသိနှုညပြောင်းပြောင်းနေတယ်စိတ်တည်းကလည်းနှုညပြောပြောနဲ့စိတ်တည်းဒီကလည်းနှုညပြောပြောနေတယ်။နှုညပြောပြောနေတာဘာကြောင့်လဲလို့မေးတော့ငါငါလို့ထောင်လွတ်တက်ကြွနေတဲ့မာနငါဟာပဲငါရဲ့အတ္တပဲစတဲ့ဖြင့်ဆွေလန်းယုံကြည်နေတဲ့ဒိဋ္ဌိအဲ့ဒိဋ္ဌိမာနစတဲ့ကိလေသာအငြိမ့်ကြီးတွေကိုဒီ
Gaya mudu dan sila mudu dan sore. Sering tu dia kat seringa apa yang biasa ni ni so asyik, no? Dan yang kena gaji tangan ni ni kori kat. Muka tu nunggu nyutah dulu ber. Mana kat wen lah biasa kena gaji tangan kaiman ni. Tapi bila, kah mana cium, no? Kah mana cium mana jauh, hodam. Tadi kalau di dalam ini ni kat, jua ada tu, mai ni ada tu kubu. Kira ni pun ni wajar bang, wajar bang. Bama guna besar. Oh, doa dah. Sejak kaiman ni, ini lah sejak ni kaitan orang kaiman orang bilau ni dek. Jadi mana sahaja, ni kiri dah anjir ni go. Di wibad ni jadi sejauh ni dek. Kaya lu dah sejak lu dah, kaya muru dah sejak muru dah korang. Di sini kiri dek, dengan apa yang besar tak? Besar lagi, aduh, tuh jingga masih dah jingga nunya jauh-jauh ni dek. Nada ku, kaya kami ni dah sejak kami ni dah. Sejak ni dek, mimi shubah ni dek, bau nafu, longan gue mah kanya ni dek. Anak-anak lalu ini sulu ya, kanya dia. Anak-anak beri baga nama itu sulu ya, lalu lalu ini kanya dia. Wibad nak gula, yau dia kau sium, lalu lalu ini sulu ya. Nanti kau sium, lalu lalu ini sulu ya. Perisat mu bahsium, lalu lalu ini sulu ya. Di dalam di sana mu ada tak korang, di tengah raya dia kau, yau nak jangan jangan tengah raya dia kau, ni sium, itu sium, ni ada sium, lalu lalu ini sulu ya. Ayo you lagi masih dah dekat. Cekne, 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 na yulu lagu ni. Macam lagu tu le. Ini cinta mandu ka. Sejak dia ka, terdoli ko nunya piu-piu ni le. Atuk, terus bawa nama mama, makannya oh, nausia ni le. Niurana kiri dah, anje jeli, finse ni. Ayi niurana kiri dah, anje jeli ka. Cuenya ni le, niurana alam sura, ayi cama gongsau ni le, agak faham lembiro. Kami sanda nirvanaru, bhavada nirvanaru. Kogosalu khosu ada bhuvamu nirvanaru dhariga usamni. Vijigaisalu khore. Nandiyak si nede nirvanaru usamni cha. Suluranga bhavyanale. Ehi chinkhama. Dhi gaya gaminya da sija gaminya da khore. Sridhan kliniga. Kami sanda khore. Mimi baisa nede da chitame. Gama hodu asudari abonai. Sija di nyugai shemuri ko. Dhinika apya baisa peta. Pesan bilang je, aduh, tu jangan mah ini ada dreamy aku, kau ini ada dreamy aku, kau ini ada dreamy aku, dah ini dreamy ni, ada dreamy aku. Bukan orang dengan ini dreamy, hobinya hobilah, hobi hobilah, eh? Kena, hobi kena bila, bapa bui amian dan bapa bui apa? Kena hobi ada lo, tau kan? Mereka bui ini hobi ada, jenah bui. Ada mana? Kena ada juga, ni ni ada juga mami. Okay, tiga hari ni, tinggi ni mudah mari kita masih dulu, show cakap. Dah jauh. Di ni berana hari ni, tiga, senjeng berkat di cerita kehidupan, no? Ayo, bawa na aku tu, sulu, maya aku sulu ada dalam kedai saya kat masjid lah, tak fikir dulu ni ber. Di ni berana hari tu, mungkin awal ni, engkau tiga ni bi, poi tiga ni bi, poi tiga ni bi, oh, sejarah ini tengah hari si masih ni lah, dua tiga ni bi, hodoh mula. Nausia juga poin jauh dengan dia, mereka poin si mati. Aduh, mungkin ni mesu kita juga sumpah lagi. Sumpah lagi, kalau langgan ini jadi AC dan BC itu kita dalam ini akan mesu kita. BC dia dah poin ni lagi, ambilan tambah G ni lagi BC agak biang. Biang ni dah jengkel jadi kita lama lu biar ada ada siapa si ya orang lari, lama biar siapa dia dia lu biar dengan si dia biar biang bau mes. Nausia, nausia, hodam lah. Ini mana dia? Wen naulai dia. Aduh, ini yang biasa. Aduh, ini kemarin amat topi. Ini walaupun lebelu ni memang dia boleh masih lor, no? Tapi ni terus jauh masih ada lor nasau ni jisur ada kerencian ni lor, no? Tanya, ni mana sura? Terus ni cek. Tuan tinggal sanjung ber. Tapi ni di kain gamenya dah, si ni gamenya dah korek. Di sini ni kiri dia. Oh, wibat ni jadi sendra biru. Dengan kerana dia loh ya, ni sah siapa juga siapa nada siapa cek cakap isu, lalu lini isu loh ya ni, macam loh ni. Eh, dalam yang usia ni dek, kami sanda ni orang nak asal dia, ni orang nak kiri dah, ni dia dek, tujuh kami kencing ni dek, kencing apa? No, eh, lo kencing ni, nak usia kiri dek, kencing ni lah, isu tu kau ni. Tapi nazar muka ni buku, kaya bagongnya dah sejak bagongnya dah, sejak ni dek, ti cuan je. Cuan je ni sura kah, bahagian halal loh, biro, mimi kah, nama dia aku isu. Jangan jangan sulu ya. Wibad nak gosu, jangan jangan macam sulu ya. Apa sih lole? Jangan orang le, lejen thale, na? Lejen thale, acing kagak mian le. Tapi le, ini dia thale, macam kau mungkin.
တပည့်တော်ရရပါတော့မလားမသိပါဘူးအဲ့ဒါဘာပြောတာလဲအတ္တတိယယုံကြည်ချက်မရှိဘူးမိမိကိုယ်ကိုယ်လည်းမိမိယုံကြည်ချက်မရှိဘူးဘုရားတရားအပေါ်၌လည်းမယုံကြည်ဘူးလို့ပြောရင်မကောင်းတော့မပြောပါဘူးဟုတ်တယ်မလားဘုရားတရားကိုမယုံကြည်ဘူးလို့တော့မပြောဘူးဒါပေမဲ့တပည့်တော်တပည့်တော်ကိုယ်ကိုယ်တော့တပည့်တော်သိမယုံတော့ဘူးဗျာရနိုင်လိမ့်မယ်လို့မထင်ဘူးတဲ့ဟောအတ္တတိယနော်မယုံကြည်ခြင်းဆိုတဲ့အတ္တတရားတရားတွေကလွန်မှုလာပြီလွန်မှုလာပြီဆိုလို့ရှိရင်ပြောင်းကျင်မှုဆိုတာကဖြစ်အောင်မလားဖြစ်ဖြစ်တော့ဘူးနောက်တစ်ခုငါကြီးတွေစဉ်းစားခင်ကိုလွှဲချကြတယ်တချို့ကခုခေတ်ကဆံရနေတဲ့ခင်မဟုတ်ပါဘူးဟောနော်နည်းနည်းလေးစဉ်းစားကြည့်နော်ဇန်နဲ့မဉ္ဇဉ်ပုံဉ္ဇဉ်ဗရင်ကပို့ပြီးအစင်းမြင်တယ်မဉ္ဇဉ်ပုံဉ္ဇဉ်ကပို့ပြီးအစင်းမြင်တယ်အစင်းမြင်တဲ့မဉ္ဇဉ်ပုံဉ္ဇဉ်တော့ရနိုင်တယ်ဆိုပြီးတော့တရားပြတယ်တကယ်ကြီးစဉ်းစားကြည့်ပါနော်ကမ္မထန်ဆရာတွေဘုန်းကြီးပြနေတဲ့ကမ္မထန်မညာဘုန်းကြီးဘယ်တော့မှမမြင်ဘူးလို့ဝန်ခံပြီးပြတဲ့ကမ္မထန်ဆရာဘယ်နှုတ်တွေ့ဘူးလဲမရှိပါဘူးဟုတ်တယ်မလားမင်းပြနေတဲ့ကမ္မထန်ကမညာဘုန်းကြီးရမယ်လို့ပဲဝန်ခံပြီးပြနေကြတာပဲမညာဘုန်းကြီးတော့ရနေနေလို့ဝန်ခံနေပြီးတော့မညာဘုန်းကြီးနဲ့အစိမ့်နေတဲ့ဒီဇန်ချက်မှမရနိုင်ဘူးဆိုပြီးတော့ဒီလိုပြောတယ်ဒါကဘာဖြစ်လဲအတ္တတိယဒါဘုန်းကြီးပြောကြတယ်နော်ယုံကြည်မှုတရားတရားမရှိတော့ဒီအနန္တရကလွန်ဖို့လာပြီဆိုလို့ချင်းကျွမ်းကျင်တဲ့ကာယဘဂုံညတ်တဲ့စိတ္တဘဂုံညတ်တာကြီးမဖြစ်ဘူးဘာကြောင့်လဲယုံကြည်မှုမရှိတဲ့အတွက်ကျွမ်းကျင်အောင်လိမ့်လာမှုဆိုတာလည်းမလုပ်တော့ဘူးဒါသိအရေးကြီးတယ်နော်ခုဒီမှာကတော့ယုံကြည်ချက်နဲ့အလုံးလုံးတယ်ဇန်သမာဓိတွေကိုအခြေခံတဲ့အခြေခံပြီးယုတ်တည်သိသိတဲ့နာတိသိသိတဲ့အကြောင်းတရားတွေသိသိတဲ့အကြောင်းတရားတွေကယုံနာနေကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးဓာတ်တင်ပြီးတော့ဝိပဿနာရှုတယ်ကျွမ်းကျင်ချင်းချင်းရှုနိုင်တယ်ရှုနိုင်တာကဘာဖြစ်လို့လဲယုံကြည်ချက်ရှိတယ်မယုံကြည်ခြင်းအတ္တတရားတရားတွေကိုဒီကျွမ်းကျင်နေတဲ့ကာယဘဂုညတ္တစိတ္တဘဂုညတ္တစိတ္တတွေကဒီရင်ကအဖြစ်ပယ်ရှားထားလိုက်ပယ်ရှားထားတဲ့အတွက်ကြောင့်ထိုချင်းကမှကျွမ်းကျင်မှုတွေကအကောင်းလာတယ်။ဒါနိလဆိုတော့မကတိဘူး။ကာယုဇုကတ္တစိတ်တုဇုကတ္တတဲ့။စိတ်စိတ္တတွေကထိုချင်းကမှဖြောင့်မတ်နေတယ်။ဖြောင့်မတ်နေတဲ့ကမပြောတာလည်းဆိုတော့ကိုယ့်မယ်ကောက်မယ်ဆိုတဲ့မာယာတတ္ထိယအလှဲ့ဖက်တွေထိုချင်းကမှဘာမှမရှိတော့ဘူး။မိမိမှာမရှိတဲ့ဂုံကိုထုတ်ဖော်ပြီးချီးမွမ်းနေတာကဓမ္မယတ္ထိယရဲ့သဘောပဲနော်မိမိမှာမရှိတဲ့ဂုံကိုထုတ်ဖော်ချီးမွမ်းနေဆိုတာကမိမိကဘီအမောင်မဲနဲ့ဘီအောင်နဲ့ပေါ့ဟုတ်တယ်မလားအဲ့ဒီပုံစံအဖြစ်ဒီလိုထုတ်ဖော်ချီးမွမ်းနေပုံစံမျိုးတော့မဖြောင့်တဲ့စိတ်ထားတွေပဲနော်ကောင်းကျင့်တယ်ဆိုတာကလှက်ပတ်တာမိမိမှာအပြစ်ရှိတယ်မိမိတို့ရဲ့ဒီလိုလူစားမျိုးဟုတ်ပေါ့တော့ဟုတ်တယ်မလားအပြင်းတကယ်ရှိပါလျက်နဲ့အထုတ်ကဒီလိုလူစားမျိုးပေါ့ဟုတ်တယ်လှက်ပတ်လိုက်တာနော်အဲဒီလိုကောင်းကျင်လှက်ပတ်တဲ့စိတ်ထားတွေကိုဒီကာယစုက္ကတာစိတ္တစုက္ကတာစိတ္တိကပယ်ရှားလိုက်ပယ်ရှားလိုက်တော့ဘုန်းကြီးရှိဗလာမီတရားလျှောက်ပြီဘုန်းကြီးနဲ့မေးလိုက်တဲ့ဖြောင်းမြောင်းပဲမရဘူးဆရာဒီနေ့ဒါကသူဖြောင်းနေတယ်ဒါရိုးရိုးပြောတာပြီးတော့တရားတော့မသိပါဘူးညာရတော့လို့ဘာလို့လို့ဟောဖြစ်လာပြီတချို့ကြဟုတ်တယ်မလားမရမရဘူးရရတယ်ဆိုရင်တော့ဖြောင်းတယ်ဟုတ်တယ်မလားအဲ့တော့ဘာမှမသိညာမှမသိဆိုတော့ဘုန်းကြီးကလည်းဘုန်းကြီးဘက်ကလည်းဘာလို့မှမသိဘူးအဲ့ဒါကြောင့်သူကရိုးတန်ဖြောင်းမှမှုဒီမှာရှိဖို့တော့လိုတယ်နော်ဒါမင်းနဲ့အဲ့ဒီဝိမတ်ဉာဏ်လေးကချက်နေတဲ့အချိန်ခါမှာဒီကံဤသုခတာစိတ္တသုခတာစိတ်စိတ္တတွေဖြောင့်မတ်နေတဲ့သဘောကတိတ်ပေါ်နေတဲ့ခြေတွေဖြောင့်မတ်တယ်ဆိုတာကခုနကအခွင့်အကောင့်ဖြစ်တဲ့မာယာတထရာတွေကင်းစင်နေတယ်ကင်းစင်နေတဲ့အတွက်ကြောင့်နိဗ္ဗာန်သွားတဲ့လမ်းကြောင်းကိုဖြောင့်မောင်သွားဖို့ရန်အတွက်သူစိတ်ထားကြီးကဖြောင့်မတ်နေပြီနော်အဲ့ဒီပေါင်းလိုက်တော့အစုံဟောထားတဲ့စိတ္တ6ဆောင်ရှိပါတယ်ပြန်ပြောပြမယ်ကာယပတ္တိစိတ္တပတ္တိကာယလဟုတစိတ္တလဟုတကာယမုဒ္ဒတာစိတ္တမုဒ္ဒတာကာယကမ္မညတာစိတ္တကမ္မညတာကာယဘဂုညတာစိတ္တဘဂုညတာကာယစုကတာစိတ္တစုကတာအဲ့ဒီတရားတွေကသိအကောင်းနေတယ်နော်ဒါပီတိနဲ့အကောင်းနဲ့ပတ္တိနဲ့အကောင်းနဲ့ဒုက္ခချမ်းသာဒုက္ခတွေကလည်းထိုချင်းခံမှသိပြီးတော့အကောင်းနေပါတယ်နော်ဝိပဿနာဒုက္ခလို့ခေါ်ပါတယ်ဝိပဿနာဒုက္ခတွေကသိအကောင်းနေတဲ့အချိန်ခံကြတော့ဘယ်လိုဖြစ်လဲထကုန်မထချင်တော့ဘူးနော်ဝိပဿနာဘာဝနာကမ္မထံကိုပဲဆက်ပြီးတော့စီးပြားခြင်းနဲ့စိတ်ထားတွေပေါ်လာတယ်။ဒီချက်နဲ့ပတ်သက်ပြီးတော့အထက်ကရာမှာဟိုဘက်ကခိုးတကနိဂေဓမ္မပရမမြတ်စွာဘုရားဟောကြားထားတော်မူတဲ့ခန္ဓာလေးတွေကိုထုတ်ပြထားပါတယ်နော်။မြတ်စွာဘုရားကဘယ်လိုဟောထားလဲ။ဒုညာကရံပဝိထတ္တတန္တစိတ္တံသဘိက္ခုနော
อามานุติระดีหอดิตัมมะธัมมังวิปัสสะโจยะโจยันโตตัมมะตะติขันธะนะอุทิยะเปยะละปะติปิฏิปะโมสะอมตะตังวิสานะจังตุญญังการังสิญญีติโจจังตองจองโตปะวิชะตะวะยังหวยนิไถนโต สิ่งนี้นี่เด็กเจ้าจังเจ้าจังตัววิญญาณนี่ทั้งนี้ยังหันดูทว่าเนาะพวกนี้กูอเมริกามิสซิชูเซตส์ปีนี้ก็ฟอเรสต์เรฟิวส์สุดเลยเมดิเทชันเซ็นเตอร์ที่กูพวกนี้ติดตัวจากดิสันเนี่ยติดกันเนาะตัวนี้ก็ได้ติดกันติดเสร็จก็นั่นสุดเลยไม่ใช่หรอก มิวยันจุนนั้นสุนันท์พามาพเจ้ามิวยันนี่เลยวุ้ยเลยเอกเนี่ยชื่อเสียชื่อเด็กจอยเลยมาเลขาลังมาตัวก็ที่สิบนะแต่ตัวใบเนี่ยจอบไปป้าวเนี่ยมาจอยกันเลยมีอีกพ่ออุทาบันเดียวตัวใบเนี่ยมีอันนี้ถ้ากูก็เอกเนี่ยชื่อเสียชื่อไอ้เนี่ยชื่อเสียเลขาลังมาดีที่ยันชนะตะกุกันที่สิบเลยที่สิบนี่เลยดี สิ่งนี้เนี่ยเนี่ยกูวิ่งตัวไปสิโลจีสิ่งที่เอกอีจังบีมาตัวเราอีจังตัวเราแต่สิ่งนี้เนี่ยตะกุชิดเลยตัวสิ่งนั้นต้องมาใช้เตรียมเนี่ยเดียวสักคำมาเดียวฮะสิ่งนั้นต้องมาใช้สองคนจีนเลยลูกศิษย์เตรียมตะขันสิ่งนี้เนี่ยใช้ทั้งหมดเตรียมมาตะขันมาเตรียมเงินเนี่ยไม่เนี่ยไม่เนี่ยบุขันต้องเสบสิ่งเลยลูกมีอะไรเล่ามาเขาไอ้เนาะ ลุงยังจะเล่นมาเกมเนี่ยลุงยังต้องเสบสิ่งเดียวเดียวเดี๋ยวถ้าสิ่งเดียวเดียวอาจจะถูกที่กันเดี๋ยวเนี่ยเดียวสักคำมาเดียวเอาสิบหกโตรู้อยู่ที่ไหนไหนอ่ะเกิดมีสักคำเดียวเลยไม่มีสุรานี่จะเป็นยังไงพวกนี้ก็เช่นลานใจมีแต่ละพวกนี้ก็วันวันมีที่อาจจะยิ่งลงยากเพราะนั่นแต่ละข้อเดียวว่ามีสันนิบาตที่เราเชื่อถ้าพี่เด็กเราไม่ยังกันเล่นหาจับอะไรเล่นอะไรจะจริงกันจระยังมีบุคคลเดียวเนี่ยเดียวด้วยตัวเองตัวมีตัวเพียบอย่างนั้นสิละ ไม่ใช่ที่มาเอาไปลงนี่เดี๋ยวเนี่ยเดียวด้วยมาลงนี่เลยตัวเพียบอย่างนี้ไอ้ตัวเพียบอย่างนี้สุดเลยลูกก็เข้านะบอกก็มุสลิมบ้านเราเนี่ยวิเจ็บบุพเพียวในเด็กอาจจะอย่างนี้ก็เข้าเนี่ยมาดันสีบีโร่โดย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 
We are your amumu for the sake of your or sheshu dembene. Tato. Dear, I told you, Niago Piercing at Dunyagara. They say that Nia Pia may so be the Dilus Nyanja, no? Not any other Niama Jangraga points on Tari, no? Dunyagara Yatraga. Neza Name, Duka Name, Ada Name Duma, say don't need that we badana. San in Gido, so be the Dilu Pada Piantari, no? ตุญญังการะนิสันตะเมตุกขะตะเมอัตตะนะเมตุมะกิเสณีติวิปัตตนะสันเอ็งโตบวเวทัสสะวิยงอยู่ทีนี้โตวิยกทีนี้เนี่ยยะหันตัวตะบะเนาะไอ้ยะหันตัวตะบะก็บ่ผิดนี่แหละตัมมะก้มมังกันสวะธรรมะยุคนันธรรมะติงคาระเตยะโตก็วิปัตตะโตนิสันตุกขะนัตตะลักษณะเยตุนันเตงก็ชุบะตุนตะเตยะสิโต มันตัสสิทธัตตัญญิงเตอิจฉันโตสิทธัสสิโตภิกขุโนโยคะวัสระยะหันโตเยตันตันไหอมานุติวิปัตตนาภาวนากรรมฐานก็อมถุชินชอกลุตัมมันอมถุโตลุตัมมันโตตองสงขันธ์ขันธ์ขันธ์ไม่ไถตาชินชอกอมานุติอมิยะโตตะติวิปัตตนาภาวนาในมุทโยเปาะบันนิชัยชินระติติยะติหอติชินชะภิกขุเวนิเว สิ่งนี้นี่แหละเนาะโจจองจองจองต้มหุบนิสสนะเมทุกขะนะเมอัตตะนะเมโตมะกิเสณีเตวิปัตตะสิ่งนี้นี่แหละวิปัตตะสังเอญีโตวงยกไปนิไถเนี่ยยะหันโตตะบาสิแหละไอ้ยะหันโตก็ก้าวมุ่งมั่นกันสว่าภิกขุทุกขะนิสสะตมุริยะนิสสะอมียะนี่แหละยุคนั้นจองจองติงคาระเตยะนี่ก็อนิสสะทุกขะอนัตตะลักษณะเยต้องตันจินพี่แล้ววิปัตตะภาวนากรรมฐานสิ้นเพียงนี่แหละ อะไรสิ่งนี้เนี่ยยังหนูยังตั้งแต่มาตั้งแต่สิ่งนี้ยิ่งแต่อีกอย่างนี้เนี่ยสิ่งที่บ่นี่อะไรเหล่านี้แต่อีกอย่างนี้เนี่ยสิ่งที่บ่นี่เนี่ยยังหนูยังตั้งแต่มาอามาดูดีลูกข้อสุดอันเดียววิบัตินะภาวนากรรมฐานก็อามาทุกเด็กปุ๊กโกรีต้องส่งขันธ์ยังไม่ใช่จังเด็ก
လူသမန်တို့သုံးဆောင်ခံစားခြင်းကမထိုက်တန်တဲ့